အားလုံးမင်္ဂလာပါဒီဗီဒီယိုဆိုလို့ရှိရင် C++ Tutorial Series ရဲ့20ချိန်မြောက်ဗီဒီယိုဖြစ်ပါတယ်ဒီဗီဒီယိုမှာကျွန်တော် Logical Operator နဲ့ပတ်သက်ပြီးရှင်းပြပြပါမယ် Logical Operator ဆိုတာပါလဲဆိုလို့ရှိရင်ကျွန်တော်တို့ if function သုံးတဲ့ခါကျရင်နှစ်ခုထပ်ပို့ပြီးတော့တစ်ခုထပ်ပို့ပြီးွားလို့ရှိရင်တစ်ခုထဲမှာ if တစ်ခုထဲမှာပဲအကြောင်းအရာနှစ်ခုကိုကျွန်တော်စစ်ဆေးမှုလုပ်မယ် test လုပ်တဲ့ခါကျလို့ရှိရင် Logical Operator သုံးပါတယ်ဥပမာဆိုလို့ရှိရင်နှစ်ခုရှိရဲ့ and နဲ့ or ဆိုပြီးရှိရဲ့အဲ့ခါကျရင်ကျွန်တော် and နဲ့လုပ်မယ်ဆိုလို့ရှိရင်နှစ်ခုစလုံးမှန်နေဆိုတဲ့ခါကျမှအဲနောက်တစ်ဆင့်သွားလို့ရမယ်အထဲမှာရှိတဲ့ code true code run လို့ရမယ်ဒါမှမဟုတ်ရှိရင် or ဆိုလို့ရှိရင်နှစ်ခုတည်းတစ်ခု test လုပ်တဲ့ဥစ္စာမှန်နေဆိုလို့ရှိရင်အထဲမှာရှိတဲ့ true code run လို့ဆိုတဲ့အသေးပဲမျိုးဟုတ်ပြီကျွန်တော်ဘယ်လိုလဲဆိုတာကိုနည်းနည်းရေးပြရမယ် if ဆိုပြီးလာမယ်ပုံမှန်ပမာဥဆုံးအနေနဲ့ if ဆိုပြီးလာမယ်ပြောလို့ရှိရင်ဒီထက်မှာကျွန်တော် test တစ်ခုလုပ်မယ်ပုံမှန်ဆိုရင်ပုံမှန်လုပ်နေတဲ့ပုံစံကိုကျွန်တော်ပြမယ် test တစ်ခုလုပ်ပါလို့ရှိရင်ကျွန်တော်ဒီထက်မှာဘာရှိမလဲဆိုရင် code ရှိရဟုတ်မလားကျွန်တော် true code ရှိတယ်ဒီ test 1 plus ဆိုပြီးတော့ထားလိုက်မယ်ဟုတ်ပြီဒီ1 plus မှန်သွားလို့ရှိရင် code 1ထွက်လိုက်မယ်ဟုတ်ပြီလားနောက်ပြီးကျရင် s ဆိုပြီးလာမယ်လာပွားရင် f a ဆိုပြီးလာပြီးတော့လို့ရှိရင်ဒီထက်မှကျွန်တော်တို့ဒီ test တစ်ခုရှိမယ်ဒါကိုကျတော့2ဆိုပြီးကျွန်တော်ထားလိုက်မယ်အဲ့လိုမျိုးနဲ့ဒီထက်မှကျွန်တော်ဟုတ်ပြီအောက်ဆင်းလိုက်မယ်ဒီထက်မှမှန်သွားလို့ရှိရင်ဒီထက်မှတော့ true code ဆိုပြီးရှိလိုက်မယ်ဟုတ်ပြီနောက်တစ်ခါကျရင်ကျွန်တော်နောက်ဆုံးအနေနဲ့ဆိုပြီးထားလိုက်မယ် s ဆိုပြီးထားပါလို့ရှိရင်ဒီနှစ်ခုစလုံးစနေနှစ်နှစ်ခုလုံးမှားတယ်ဆိုလို့ရှိရင်တခြားဖြစ်နိုင်ကြီးအားလုံးဒီထဲမှာ run မယ်ဆိုတဲ့အသေးပဲမျိုးဒါကြောင့်ရှိ false code ဆိုပြီးဖြစ်သွားလိမ့်မယ်ဟုတ်ပြီလားမှားတဲ့အတွက် run မယ့်ဥစ္စာလို့ပြောရမယ်ဒါပေမဲ့ကျွန်တော်တို့ကဒီထဲမှာပဲ perform ဆားတဲ့ဥစ္စာမှာပဲ test နှစ်ခုကို sustain နေတယ်ဆိုလို့ရှိရင်နှစ်နည်းနဲ့ဆက်လို့ရတယ် logical operator သုံးပြီးတော့ဆက်လို့ရတယ်အထဲထဲမှာ if နောက်တစ်ခုထပ်ထားပြီးတော့ဆက်လို့ရတယ်ဥပမာဆိုလို့ရှိရင်ကျွန်တော် and ဆိုပြီးတုံးမယ် and ဆိုပြီးတုံးမှလို့ရှိရင်ဒီနေရာမှာ test 2ဆိုပြီးထားလိုက်မယ် test 2ဆိုရင်ဒီဥစ္စာကိုကျွန်တော်၄လောက်ထားလာလိုက်မယ်နောက်ပြီးဒီလိုသမို့ဆိုရင် and ဆိုပြီးတုံးလိုက်တယ်ဆိုလို့ရှိရင်ဒီ if ထဲမှာရှိတဲ့ test နှစ်ခုကိုစစ်မယ်စစ်လိုက်လို့ရှိရင်ဒီနှစ်ခုလုံးမှာ1နဲ့2ကိုစစ်လို့မှန်တယ်ဥပမာဆိုလို့ရှိရင်1က2ထက်ကြီးပါတယ်3က4ထက်ငယ်ပါတယ်ဆိုပြီးတဲ့ဥစ္စာမျိုးနှစ်ခုစစ်တယ်ဆိုရင်ထားပါတော့ထားလိုက်လို့ရှိရင်နှစ်ခုလုံးမှန်တယ်ဆိုလို့ရှိရင်ဒီထဲမှာရှိတဲ့ဥစ္စာ run နိုင်မယ်အဲ့လိုပုံစံမျိုးဟုတ်ပြီအဲ့ဒီခုလည်းမှာဥမာဆိုလို့ရှိရင်တက်ကနှစ်ထိုင်ငယ်ပါတယ်ဆိုတဲ့ဥစ္စာမှန်သွားလို့ရှိရင်3က4ထိုင်ကြီးပါတယ်ဆိုပြီးတော့ test လုပ်ထားရဲဆိုလို့ရှိရင်ဒီနှစ်ခုလုံးမမှန်တဲ့အတွက်ကြောင့်မို့ဒီဥစ္စာမှာ run မ run နဲ့အောက်ဆင်းသွားလိမ့်မယ်အောက်ဆင်းသွားလို့ရှိရင် test 4ကိုဆင်းမယ်ဆင်းလို့ရှိရင်အဲ့ဒီဥစ္စာမှန်တယ်ဆိုရင်ဒါကို run မယ်မှားတယ်ဆိုလို့ရှိရင် as function ရဲ့ဥစ္စာကိုသွားလိမ့်မယ်အဲ့လိုပုံစံမျိုးဟုတ်ပြီကျွန်တော်တို့ all ဥစ္စာကိုလုပ်ကြည့်ကြည့်မယ် all ကြောက်လို့ရှိရင်ဒါကိုကျွန်တော် three ဆိုပြီးထားလိုက်မယ် three ဆိုပြီးထားသွားလို့ရှိရင် all ကြောက်လို့ရှိရင်all ဆိုပြီးကျွန်တော်ရေးရမယ်also ဒီဒါတော့ကျွန်တော် all three ပေါ့ english လို့ရေးတာပေါ့ဒါပေမဲ့ computer မှာရေးတဲ့ခါကျရင်တခြား two dot sign နေရှိအဲ့ဒါကိုကျွန်တော်ခဏနေပြပြမယ်ဟုတ်ပြီ test 3ရေးပွားရှိ all ပွားလို့ရှိ all ပွားလို့ရှိ test 4လာမယ် test 4လာလို့ရှိဒီနှစ်ခုထဲမှာဒီ test 1နဲ့ test 3နဲ့ test 4ကိုစစ်မယ်စစ်တဲ့ခါကျလို့ရှိဒီ3နဲ့4ထဲမှာနှစ်ခုထဲကအနည်းဆုံးနှစ်ခုထဲကတစ်ခုမှန်တယ်ဆိုလို့ရှိရင်ဒီဥစ္စာ run လိုက်မယ်အဲ့လိုပုံစံမျိုးဒီ and ကျလို့ရှိနှစ်ခုလုံးမှန်တယ်ဆိုမှ run တယ်ဒီဥစ္စာကျလို့ရှိနှစ်ခုထဲကအနည်းဆုံးတစ်ခုမှန်တယ်ဆို run တယ်နှစ်ခုလုံးမှန်တယ်ဆိုလည်း run တယ်အဲ့လိုပုံစံမျိုးဟုတ်ပြီဒီခေတ်တော့နှစ်ခုလုံးမှားတယ်ဆိုလို့ရှိဒီ out ဆင်းမယ်ဆင်းမွားလို့ရှိအဲဒီ false code run လိုက်မှာဟုတ်ပြီလားဒါကျလို့ရှိ3နဲ့4တော့ပေါ့ဆိုတော့ဒီ3 and 4ဆိုပြီးကျွန်တော်ထားလိုက်မယ်ဒါကျလို့ရှိအဲ1နဲ့2တော့ဆိုပြီးပြောလိုက်ရဟုတ်ပြီနောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ဒီထဲမှာထည့်ထားတဲ့ဥစ္စာမှာနောက်ထပ်တစ်ခု if function တစ်ခုနဲ့ထပ်ထည့်လို့ရတယ်။အဲ့ဒါကြောင့်ဘယ်လိုပုံစံမျိုးဖြစ်သွားမလဲဆိုရင်ကျွန်တော်နောက်ထပ် test တစ်ခုထပ် run စစ်မယ်စစ်တဲ့ခါကျရင်ဘာ test ဖြစ်မလဲဆိုရင်၅ခုမြောက် test တစ်ခုကိုကျွန်တော်စစ်ချင်တယ်။ if လာမယ် test 5ဆိုပြီးကျွန်တော်စစ်မယ်။တကယ်လို့အဲ့ test ကလာမှန်တယ်ဆိုလို့ရှိရင်ဒီ code ကဘာအတွက် run လဲဆိုလို့ရှိရင်အချင်းချင်း၃ခုမှန်တာအတွက် run တဲ့ code တစ်ခုဖြစ်လိမ့်မယ်။1အတွက်ဖြစ်မယ်၊2အတွက်ဖြစ်မယ်၊5အတွက်ဖြစ်လိမ့်မယ်။အဲ့တော့ကျွန်တော်ကဒီမှာဒီ if ထဲမှာစတယ်စပါတော့ဒီနှစ်ခုလုံးမှန်တယ်1နဲ့2နဲ့မှန်တယ်မှန်တဲ့ခါကျရင် if တစ်ခုထပ်ကြည့်ရဲဒီ test ကမှားလားမှန်လားဆိုတော့ကြည့်တယ်ကြည့်တဲ့ခါကျလို့ရှိရင်အဲဒီ test ကမှန်တယ်ဆိုလို့ရှိရင်ဒီမှန်တဲ့ဥစ္စာအတွက်ဘာတွေတွက်ဖြစ်မှာဆိုရင်1 2 5အတွက်ဖြစ်သွားလိမ့်မယ်ဟုတ်ပြီဒီဥစ္စာနမူနာထားရဲဆိုလို့ရှိရင်ဒီဥစ္စာပြန်ပြီးတော့1 2အတွက်မှန်တဲ့ဥစ္စာပေါ်နေတယ်အဲ့တော့ကျွန်တော် s နဲ့မှာထည့်ပြီးွားလို့ရှိရင်ဒါကိုထားရမယ်ထားတဲ့ခါကျလို့ရှိရင်ဒါကိုကျွန်တော် copy ဆွဲလိုက်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီ if တဲမှာပဲထပ်ဆန်းတယ်ဒါပေမဲ့ဥစ္စာကြောက်လို့ရှိရင်တင်းနှစ်ခုပဲတင်းနဲ့နှစ်နှစ်ခုပဲမှန်တယ်ဆိုလို့ရှိရင်ဒီ s ဥစ္စာတွေကဟာ run လိမ့်မယ်ဒီ test 5ကမှားနေဆိုလို့ရှိရင် run အဲ့လိုပုံစံမျိုးဖြစ်သွားလိမ့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်နားလည်လိမ့်မယ်လို့ထင်တယ်အဲ့တော့ကျွန်တော် exercise ပုံစံမျိုးလေးတစ်ခုရေးကြည့်တာပေါ့ဟုတ်ပြီဒီဥစ္စာကျွန်တော်အားလုံး comment လုပ်လိုက်မယ် comment လုပ်ပါလို့ရှိရင်ဒီ right ထားလိုက်မယ်ထားပါရင်ကျွန်တော်အောက်ကနေမှတစ်ဆင့်ထပ်ပြီးရေးတာပေါ့ဟုတ်ပြီဒီဥစ္စာကိုအောက်နေဆင်းလိုက်ဟုတ်ပြီ or ကြောက်လို့ရှိရင်ကျွန်တော်ဒီ C++ မှာဘယ်လိုရေးလဲဆိုလို့ရှိရင်အ
န်စလိုက်မယ်အန်ကြလို့ရှိရင်ကျွန်တော်၈7နှိပ်လိုက်လို့ရှိရင်60ပေါ်လာလိုက်မယ်အဲ့ဒါဘာအတွက်ပြလဲဆိုလို့ရှိရင် and so ဆိုရတာ and so ဆိုတော့ကျွန်တော်နှစ်ခုကို test လုပ်မယ်နှစ်ခုလုံးမှာတစ်ခုမှန်တယ်ဆိုနှစ်ခုလုံးမှန်တယ်ဆိုလို့ရှိရင် random ဆိုတဲ့အသေးပဲမျိုးဟုတ်ပြီနောက်တစ်ခုကဘာလဲဆိုလို့ရှိရင်အဲ or or ကြလို့ရှိရင်ကျွန်တော်ဘယ်ဥစ္စာလုပ်ရလဲဘာနှိပ်ရလဲဆို8နှိပ်ပါရင် speed ပါရအောင်မှာရှိဥစ္စာတစ်ခု key ကိုနှိပ်ရကျွန်တော်ရှိမှာတော့ speed ပါရအောင်မှာ speed ပါမဟုတ် best speed ရအောင်မှာရှိရဥစ္စာအဲ့ဒါနှိပ်လိုက်မယ်ဆိုလို့ရှိရင်အဲ့လိုပုံစံမျိုးဖြစ်သွားလိမ့်မယ်ချောင်းလေးနဲ့ချောင်းပုံစံမျိုးလေးနဲ့အဲ့ဒါကိုဘာပြလဲဆိုလို့ရှိရင် or ပြတာ or ဆိုလို့ရှိရင်နှစ်ခုရဲ့တစ်ခုမှန်တယ်ဆိုတော့ run ဆိုတဲ့အသေးပဲမျိုးဟုတ်ပြီဟုတ်ပြီနောက်တစ်ခုကျွန်တော်လုပ်မယ့်ဥစ္စာကဘာလဲဆိုရင်အဲ program တစ်ခုရေးမယ်အဲ့ဒါကဘာလဲဆိုရင် user ချင်းနဲ့ရေးလိုက်တဲ့ဥစ္စာနှစ်အဲ9နဲ့လည်းပြတ်တယ်9နဲ့လည်းပြတ်တဲ့ဥစ္စာ3နဲ့လည်းပြတ်တဲ့ဥစ္စာ10နဲ့လည်းပြတ်တဲ့ဥစ္စာအဲ့ဒါတွေကို share တဲ့ application program တစ်ခုရေးကြည့်တာပေါ့ဟုတ်ပြီလားအဲ့ဥစ္စာဘယ်လိုရေးမလဲဆိုလို့ရှိရင်အဲ in ဆိုပြီးကျွန်တော်တို့ခုပြေးမယ် number 1ဆိုပြီးပေးလိုက်မယ်ပေးပွားလို့ရှိရင် c out ဆိုပြီးရေးမယ် and number တစ်ခုရေးထားလိုက်မယ်ဟုတ်လားဟုတ်ပြီပြီးပွားလို့ရှိရင်ကျွန်တော် online ဆင်းလိုက်မယ်ဆင်းပွားလို့ရှိရင် c in နဲ့လက်ခံရယူမယ် c in ယူပွားလို့ရှိရင်ကျွန်တော်ယူမယ့်ဥစ္စာပါလဲဆိုရင် number 1ဖြစ်တာတော့မဟုတ် number 1ကိုခေါ်မယ်ခေါ်ပွားလို့ရှိရင် if function စမယ် if function စပွားရင်ဘယ်ကနေစမလဲဆိုလို့ရှိရင်ကျွန်တော်တို့ဘာနဲ့ပြတ်တဲ့ဥစ္စာတွေလဲဆိုလို့ရှိရင်အဲ3နဲ့လည်းပြတ်ရမယ်9နဲ့လည်းပြတ်ရမယ်အဲ့ဒီ10နဲ့လည်းပြတ်တဲ့ဥစ္စာဆိုလို့ရှိရင်ကျွန်တော်တို့ဒီအကုန်လုံးလည်းပြတ်တဲ့ဥစ္စာလည်းရှာမယ်တစ်ခုချင်းညီပြတ်မှန်ဟာကိုလည်းရှာမယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ရှာမယ့်ဥစ္စာ10နဲ့9နဲ့ပြတ်တဲ့ gain တစ်ခုရှာမယ်ရှာပွားရင်အဲ့အထဲထဲမှာမှအဲဘာရေးမလဲဆိုလို့ရှိရင်3နဲ့ရောထပ်ပြည့်ရလားဆိုတာထပ်ရှာကြည့်မယ်တကယ်လို့မပြတ်ဘူးဆိုရင်ဒီထဲမှာပြောရတဲ့ပုံစံတိုင်းပဲ test တစ်ခုနဲ့နှစ်ခုကိုလုပ်ကြည့်မယ်လုပ်ကြည့်ပွားလို့ရှိရင်ဒီ test နှစ်ခုကမှန်တယ်ဆိုလို့ရှိရင်3ခုလုံးမှန်တယ်ဆိုရင်3ခုလုံးမှန်တဲ့ဥစ္စာကိုပြမယ်ဟုတ်ပြီလားဒါမှမဟုတ်နှစ်ခုပဲမှန်တယ်ဆိုလို့ရှိရင်နှစ်ခုပဲမှန်တယ်ဥစ္စာကိုပြရမယ်ပထမဆုံးပုံစံမျိုးနဲ့အဲ့တော့ကျွန်တော်လုပ်မဥစ္စာ number 1ကျွန်တော်ပြက်လာမပြက်လာဆိုတာဘာနဲ့လောက်ကြည့်လို့ရတယ်ဆိုလို့ရှိရင်အဲ remainder ရှာတဲ့ဥစ္စာကိုတော့ရမယ် remainder ရှာတဲ့ဥစ္စာကဘာနဲ့စားမလို့ဆိုရင်10နဲ့စားမယ်10နဲ့စားပါလို့ရှိရင် equal equal 0ပြတ်မယ်အဲ့ခါကျရင်ဘာလဲဆိုရင်ဒါပြတ်တယ်ဆိုတဲ့အသေးပဲဟုတ်ပြီနောက်ကျရင် and sign သုံးမယ်ပြီးွားရင် number 1ဆိုပြီးကျွန်တော်ရေးမယ် number 1ဆိုရေးွားလို့ရှိရင်တစ်ခါထပ်ပြီးွားလို့ရှိရင်စားမယ်9နဲ့စားလို့ပြက်တဲ့ပြက်လာမပြက်လာဆိုတာ0နဲ့ပြတ်မပြတ်ဆိုတာကြည့်မယ်ဟုတ်ပြီတကယ်လို့ပြတ်တယ်ဆိုလို့ရှိရင်ဟုတ်ပြီကျွန်တော်နောက်တစ်ခါ if ထပ်တော့မယ်ဒီခါကျရင်3နဲ့အောင်ပြတ်လားဆိုတော့ကြည့်မယ် if number 1ကို3နဲ့စားမယ်3နဲ့စားလို့ရှိရင် equal equal 0ဖြစ်လာကြည့်မယ်တကယ်လို့ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့က c out ဆိုပြီးထုတ်မယ် c out ဆိုပြီးထုတ်ပါဒီမှာဆိုလို့ရှိရင် the number u and theဘိုင်းဘာနဲ့အကုန်လုံးပြတ်လဲဆိုတော့3 3 5 and 10ဆိုပြီးကျွန်တော်ရေးလိုက်မယ်ဟုတ်ပြီလားအထိပယ်ရောက်ကြလို့ရှိရင်ကျွန်တော်ရေးလိုက်တဲ့ဥစ္စာ3နဲ့9နဲ့30နဲ့ပြတ်ပါလဲဆိုတော့အထိပယ်မျိုးဖြစ်သွားမယ်ဟုတ်ပြီအဲနောက်တစ်ခုကျ S ကိုလာမယ် S ကိုလာသွားလို့ရှိရင်ဒီခါကျရင်ဘာကိုထုတ်မလဲဆိုလို့ရှိရင်ဒီဥစ္စာကိုကျွန်တော် copy ဆွဲလိုက်မယ်ဒီဥစ္စာဒီခါကျရင်မှန်မဲ့ဥစ္စာဘာပဲရှိမလဲဆိုရင်အဲဒီအပေါ်မှာကြည့်ရဆိုလို့ရှိရင်10နဲ့9နဲ့ပဲပြတ်တဲ့ဥစ္စာလိုပဲပေါ်လိမ့်မယ်အဲ့တော့ကျွန်တော်3ကိုဖြတ်လိုက်မယ်5 and 10ဆိုပြီးပဲပေါ်လိမ့်မယ်ဟုတ်ပြီကျွန်တော်တို့ဒီထဲမှာလောက်ထားတဲ့ပုံစံမျိုးဒီပုံစံမျိုးဖြစ်သွားပြီဒီခါကျရင်ကျွန်တော် s function နဲ့ or သုံးမယ် or သုံးမယ်ဆိုလို့ရှိရင်အဲ s if ပြီးွားလို့ရှိရင်ကျွန်တော်ရေးမယ့်ဥစ္စာ number 1ကနှစ်ခုတည်းကတစ်ခုပြတ်သလားဆိုကြည့်မယ်နှစ်ခုတည်းကတစ်ခုပြတ်တယ်ဆိုလို့ရှိရင်အခု10နဲ့စားကြည့်ကြည့်မယ်10နဲ့စားမစားကြည့်ပါနဲ့9နဲ့3တော့စားကြည့်ကြည့်မယ်ဟုတ်လားအဲ10နဲ့စားကြည့်လိုက်ဟုတ်ပြီ2ဝါလို့ရှိရင် or ဥစ္စာကိုသုံးမယ်3ဝါလို့ရှိရင် nan 1 9နဲ့စားမယ်0 0ဒီနေရာမှာလည်း0 0ရှိတယ်ဟုတ်ပြီဒီနှစ်ခုရဲ့တစ်ခုပြတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ခုအဲဒီခါကျရင်ဘာပဲပြောမလဲဆိုလို့ရှိရင်နှစ်ခုရဲ့ဘယ်ဥစ္စာပြတ်တယ်လဲဆိုတဲ့ဥစ္စာကိုပြောမှာဟုတ်ပြီလားအဲအခု number 1နှစ်ခုရဲ့တစ်ခုပြတ်တယ်ဆိုလို့ရှိရင် if number 1ဒီဥစ္စာနဲ့ရှုပ်သွားတယ်တကယ်တမ်းကျလို့ရှိရင်ကျွန်တော်တို့ဒီ number 1 equal number 1 divide by 10ဆိုတော့ remainder ဥစ္စာ3မှ equal equal 0ဆိုလို့ရှိရင်တခါတည်းတုတ်ပြောက်လိုက်ရတယ်ဒါပေမဲ့ကျွန်တော် or exercise လုပ်ပြတဲ့ပုံစံမျိုးနားလည်အောင်စူးပါဒီလိုမျိုးအထဲထဲမှာထပ်ပြီးရှင်းပြလိုက်တာပေါ့အခုဆိုရင် if ကိုလည်းအထဲထဲမှာထပ်ရှိပါအောင်စူးပါကျွန်တော်ရေးပြလာတာတကယ်တမ်းကျလို့ရှိရင်ကျွန်တော်ဒီလိုမျိုးအထဲထဲမှာထပ်ပြီးရေးရမလို့အဲ equal equal 10ဆိုပါ냐ဆိုရင်တခါတည်းတမ်းပြီးအပေါ်မှာလည်း as if တဲမှာပါတယ်တခါတည်းရေးလိုက်လို့ရတယ်ဒါပေမဲ့ကျွန်တော်ဟို exercise လုပ်ပြတဲ့ပုံစံမျိုးဖြစ်အောင်စူးပါဟုတ်ပြီ equal ဆိုလို့ရှိရင်10နဲ့စားလို့ပြတ်တယ်ဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာကို copy ဆွဲတာပြန်ခေါ်လိုက်မယ်ဟုတ်ပြီ10ဆိုတာပဲနဲ့ပဲပြတ်မယ်ဆိုပြီးပြောမယ်နောက်ကြလို့ရှိရင် s
ဒီခါကျရင်ဒီခါကျရင်ငားနဲ့ပဲပြတ်လိုက်မယ်ဟုတ်ပြီလားအဲ့တော့ကျွန်တော်ငားနဲ့ပဲထားမယ်ငားဥစ္စာတွေပဲရေးရမယ်ဟုတ်ပြီနောက်ဆုံးတစ်ခုကဘာဖြစ်မလဲဆိုလို့ရှိရင်ဒီနှစ်ခုလုံးမပြတ်ဘူးဒီဥစ္စာတွေမှာနှစ်ခုတည်းကတစ်ခုမှားနေရယ်ဒါမှမဟုတ်ဒီနှစ်ခုထဲမှာနှစ်ခုလုံးကမှားနေရယ်ဆိုလို့ရှိရင်တစ်ခုပဲကျွန်တော်အဲ့ဒါဘာလဲဆိုလို့ရှိရင် s ဘာပြောမလဲဆိုလို့ရှိရင်၃နဲ့ပဲပြတ်တယ်ဆိုတော့အဲ့ဒါပြောရလိမ့်မယ်ဟုတ်ပြီလားကျွန်တော်ဒီတောက်လျှောက်လာတယ်ဒီကနေဒီအဆင့်ထိလာတယ်လာပွားရဲ့ဥစ္စာခါကြမှာမပြတ်ဘူးမပြတ်ဘူးဆိုလို့ရှိရင်ဒီ30နဲ့လည်းစားလို့မပြတ်5နဲ့လည်းစားလို့မပြတ်ဘူးနှစ်ခုနဲ့တစ်ခုမှန်တယ်ဆိုရင်တော့မှဒီနေရာမှာရောက်လာလိမ့်မယ်ဒါပေမဲ့နှစ်ခုနဲ့နှစ်ခုလုံးမှားနေရဆိုလို့ရှိရင်ဘယ်ကိုရောက်လာမှာဆိုလို့ရှိရင်ဒီ s ကိုရောက်လာလိမ့်မယ် s ကိုရောက်လာ while the number you enter divisible by 3ဆိုပြီးပေါ်လာလိမ့်မယ်ဟုတ်ပြီလားအဲ့လိုမျိုးရေးမယ်အဲဒါဆိုလို့ရှိရင်ကျွန်တော် number တခြားဥစ္စာနဲ့မပြတ်တဲ့ဥစ္စာရေးတယ်ဆိုလို့ရှိရင်မှားနေလိမ့်မယ်အဲ့တော့ကျွန်တော်ဒီနေရာမှာဘာရေးမလဲဆိုရင် number 1 3ဆိုပြီးတော့ရေးမယ် equal equal 0ဆိုထားလိုက်။ဒါကြောင့်လို့ဆိုရင်ကျွန်တော် f ဆိုပြီးထားရတယ်တကယ်လို့22တပိုင်းရေးလိုက်လို့ရှိနေ3နဲ့ပြတ်ပါတယ်ဆိုတော့မှားပြီပုံနဲ့လိမ့်မယ်။အဲ့တော့ s ဒါမှမှားနေရဆိုလို့ရှိရင် sorry bro ဆိုပြီးကျွန်တော်ရေးလိုက်။ဟုတ်ပြီခု range ကြည့်မယ်။အားလုံးအမှားမရှိဘူးဆိုလို့ရှိရင်ဟုတ်ပြီပါပါပြီ။ဒါပေမဲ့ဘာမှမရှိဆိုတဲ့ပြမျိုးဟုတ်ပြီကျွန်တော်တို့အရင်ဆုံးအနေနဲ့ဘာဆမ်းမလဲ30ကိုဆမ်းကြည့်ကြည့်မယ်30ဆိုလို့ရှိရင်ဘာပဲမှတ်မလဲဆိုရင်9နဲ့30နဲ့ပဲပေါ်လိုက်မှာဟုတ်ပြီလား30ဆိုပြီးရေးလိုက်မယ် The number you enter divisible by 5 and 3ဆိုပြီးပေါ်လာတယ်ဟုတ်ပြီနောက်တစ်ခါကျပြန်ပိတ်ကြည့်မယ်ပြန်ပိတ်ဝါရှိရင် range ကြည့်မယ်ဒီခါကျရင်ကျွန်တော်15ဆိုပြီးရေးမယ်15ဆိုပြီးရေးလို့ရှိရင်ဘာပေါ်မလဲဆိုရင်3နဲ့9နဲ့ပြတ်တဲ့ဥစ္စာဆိုပြီးပေါ်လိုက်မယ်ဒါပေမဲ့ကျွန်တော်ထင်မှာတော့ကျွန်တော်3နဲ့9နဲ့ပြတ်တဲ့ဥစ္စာမရေးတာဟုတ်တယ်မလားအဲ့ဒီတော့ဘာပဲပေါ်မလဲဆိုရင်ဒီဥစ္စာ9ထိပဲပေါ်လိုက်မယ်ဟုတ်ပြီလားအဲ့တော့ကျွန်တော်လုတ်ချင်တယ်ဆိုလို့ရှိရင်မလုတ်လို့ရလဲဆိုရင်ဒီထဲမှာကျွန်တော်တို့ and ထပ်တော့ and လို့ရှိဒီမှာ if ဆိုတဲ့ဥစ္စာ if s ဆိုပြီးထားပွားလို့ရှိရင်တကယ်လို့ထပ်ပြီးတော့သုံးနဲ့ပြက်လာမပြက်လာဆိုတာကြည့်တယ်ဆိုလို့ရှိရင်ရတယ်ဟုတ်ပြီလားကျွန်တော်ဒီမှာမလုတ်တော့ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာကို if ကိုအထဲထဲမှာဘယ်လိုရေးတယ် or ဘယ်လိုသုံးလဲဆိုတာကိုကျွန်တော်ပြချင်လို့ပဲရေးဒီလိုမျိုးရေးလိုက်တာဟုတ်ပြီလားအဲ့တော့ဒီဥစ္စာ range ဒီမှာဆိုလို့ရှိရင်15ရေးတယ်ဆိုလို့ရှိရင်9နဲ့ပဲပြက်တယ်ဆိုပြီးပေါ်လိုက်မယ်ထင်တယ်ကျွန်တော်ထင်ဟုတ်တယ်9နဲ့ပဲပြတ်တယ်ဆိုပြီးပေါ်လိုက်မယ်။ဘာကြောင့်လဲဆိုလို့ရှိရင်တကယ်လည်းပြတ်တာ3နဲ့9နဲ့ကိုပြတ်တယ်။ဒါပေမဲ့ကျွန်တော်ဒီမှာရေးရတဲ့ဆိုတာ if s ထဲမှာ30နဲ့9နဲ့ပြတ်တဲ့ဥစ္စာတစ်ခုပေါ်လာပြီဆိုတော့အဲထဲမှာ if ထဲမှာပြန်လာမယ်။ပြန်လာပါလို့ရှိရင်30နဲ့ပြတ်လာကြည့်တယ်မပြတ်ဘူး။အဲ့ဒါဆိုလို့ရှိရင်တစ်ခါတည်း9နဲ့ပဲပြတ်ပါတယ်ဆိုပြီးပြောလိုက်လိမ့်မယ်။တကယ်လို့ကျွန်တော်ကိုကလိုချင်တယ်ဆိုလို့ရှိရင်ဒီမှာ if ဆိုပြီးထည့်ရေးရေးပါလို့ရှိရင်3နဲ့ကိုပြတ်တယ်လားဆိုတဲ့ဥစ္စာရှာကြည့်။ဟုတ်ပြီလား။အဲ့လိုပုံစံမျိုးနဲ့လုပ်လို့ရတယ်။ဒါပေမဲ့ကျွန်တော်မလုပ်တော့ဘူး။ဟုတ်ပြီလား။ကျွန်တော်ဒီဥစ္စာကို all ဥစ္စာနဲ့အော်အဲ့တော့အထဲမှာရေးတဲ့ဥစ္စာ if တော့၃နဲ့ပုံစံပြောပြတဲ့ဥစ္စာမလို့ဟုတ်ပြီနောက်တစ်ခါ range ကြည့်မယ်ဒီခါကျရင်၃နဲ့ပဲပြတဲ့ဥစ္စာမို့6ဆိုရေးကြည့်မယ်6ဆို divide the number you enter divisible by 3ဆိုပြီးပေါ်တယ်ဘာကြောင့်လဲဆိုရင်ဒီတောက်လျှောက် run ရတဲ့ဥစ္စာမှာ if function ကိုကြည့်တဲ့အချိန်မှာ30နဲ့လည်းမပြတ်ဘူး9နဲ့လည်းမပြတ်ဘူးနောက်ကြလို့ရှိရင်ဒီမှာ30နဲ့9နဲ့ဥစ္စာတွေမှာနှစ်ခုလုံးမဝင်တဲ့ခါကျတော့ရှိရင်ဒီ is f ကိုလာလိုက်မယ်၃ဆိုပြီးလာလိုက်မယ်၃နဲ့အောင်ပြတ်လာကြည့်တယ်၃နဲ့ပြတ်လာဆိုတော့ကပြတ်တယ်ဟုတ်တယ်မလား။ဘာကြောင့်လဲဆိုရင်ကျွန်တော်6ညီလိုက်တဲ့ခါကျတော့3နဲ့စားလို့ပြတ်တဲ့ခါကျရင် run 1 see out the number you enter the divisible by 3ဆိုပြီးပေါ်လာလိမ့်မယ်။ s ဆိုတဲ့ဥစ္စာလာမယ်။ဒီ s ဆိုတဲ့ဥစ္စာဘယ်လိုပြောမလဲဆိုရင် sorry ။အခုဆိုလို့ရှိရင်ကျွန်တော်4ဆိုပြီးလိုက်ဆိုရင် sorry bro ဆိုပြီးပေါ်လာလိမ့်မယ်။အတိတ်ပဲမပြတ်ဘူးဆိုတော့အတိတ်ပဲမျိုးပြောလိမ့်မယ်။ဟုတ်ပြီဒီဥစ္စာဘယ်လိုမလဲဆိုရင် or and နောက်ကြောက်ရှိအထဲထဲမှာ nesting if လို့ပြောလို့ပြောလို့ရတယ်။သူကအထဲထဲမှာထပ်ပြီးတော့ if ရဲ့အထဲထဲမှာထပ်ပြီးရေးတဲ့ဥစ္စာမျိုးပြောတာ။ဟုတ်ပြီလားဒီဥစ္စာကျွန်တော်တို့တုံးသွားလို့ရှိရင်တော်တော်လေးအဆင်ပြေတယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ if တစ်ခုတည်းကိုပဲတုံးလို့ရှိရင်မရအောင်ပါ။ if f ထဲမှာနောက်ကြလို့ရှိရင် if ထဲမှာကျွန်တော်တို့တစ်ခုအခြေအနေတစ်ခုကိုကြည့်တယ်။ကြီးပွားရဲ့အခါမှာအဲ့နောက်ထပ်အခြေအနေတစ်ခုပါထပ်ကြည့်ရတဲ့အချိန်မျိုးတစ်ခါကြတော့ရှိရင်၄၅၆ခုတော့မှအခြေအနေကိုကျွန်တော်စစ်ကြည့်ရတယ်။အဲ့လိုမျိုးဒီရှုပ်ထွေးတဲ့အချိန်ကြတော့ရှိရင်ဒီ if တို့if ထဲမှာထပ်ပြီးတော့ if ထပ်ရေးတာတော့နောက်ကြ and တို့ or တို့ရေးတာအရင်အရေးပါဟုတ်ပြီလား။နောက်ပြီးကြလို့ရှိရင်ကျွန်တော်ဒီမှာ exercise ပေးတာရှိတယ်။ဒီနေ့ကတော့လိန်လက်မဲ့ဝယ်တဲ့ဥစ္စာဒီဥစ္စာမှာကြာလို့ရှိရင်ကျွန်တော်တို့ဒီတိုင်းဥစ္စာ morning chain ကြည့်မယ် morning chain နဲ့မှာအထဲမှာဝင်းသွားလို့ရှိရင်မထိုင်ရင်လည်းဆိုရင် economic လား first class လားဆိုတော့ကြည့်မယ်ကြည့်ွားရဲ့ခါကျရင်လူရေတော့ကိုကြည့်ွားလို့ရှိရင်ဒီမှာ calculation လုပ်မယ်ဟုတ်ပြီလားအဲ့လိုပုံစံမှာ afternoon ဆိုလို့ရှိရင်လည်းဒီမှာ as if တက်လာမယ် as if တက်မှာ afternoon ဖြစ်တယ်ဆိုလို့ရှိရင်ဒီ economic လား first class လားဆိုတော့ထပ်ကြည့်ရမယ်ကြည့်ွားလို့ရှိရင် calculation လုပ်မယ်နောက်ဆုံးဒီဥစ္စာကြာလို့ရှိရင် night ဆိုရင်ဘောကပုံစံမျိုးပဲလုပ်မယ်လုပ်ွက်ရင်နောက်ဆုံးကြာလာတဲ့ဥစ္စာပါလို့ဆိုရင်လက်မှတ်ဥစ္စာ user ratio အစံဘယ်လောက်ကြာလဲဆိုတော့ပြဖို့ဥစ္စာရှိမှာအဲ့တော့ကိုကနေကွာ user ဝယ်ရတဲ့ဥစ္စာ3ခုဖြစ်နေဆိုလို့2ခုတက်ပို့နေဆိုလို့ရှိရင်တို့ဆို15ရက်ကတော့ discount ချမယ် if နဲ့ထပ်တုံးသွားလို့ရှိရင်အဲ့ဒါကို screen မှာထုတ်ပြဖို့လုပ်မယ်အဲ့လိုပုံစံမျိုးဟုတ်ပြီလား
ဒါကျွန်တော်တွေ if နဲ့ as တို့နော်ကြည့် or တို့ and တို့နောက်ကြလို့ရှိရင် nesting if တို့အဲ့ဒါတွေသုံးဖို့လို့ရှိရင်ကျွန်တော် calculation လောက်တာ decision ကိုအများကြီးချတဲ့ပုံစံမျိုးလောက်တာပါအားလုံးနားလည်လို့ထင်ပါတယ်ခက်ခက်ခဲတော့မရှိပါဘူးဒါပေမဲ့လေ့ကျင့်တာဖို့အရန်လိုပါတယ်ဘာကြောင့်လဲဆိုရင်ဒါအရန်အရေးကြီးတဲ့အပိုင်းတစ်ခုဖြစ်တာမျိုးလို့ပါကျေးဇူးအများကြီးတင်ပါတယ် see you